ဒီဘက် 7A TVS Street Food Season ကနေဖဲတုံစမူဇာတုတ်ရတာရှိရှိတုံဆောင်နိုင်မဲ့ဆိုင်လေးနဲ့မိတ်ဆက်ပေးချင်ပါတယ်ညကလေးကရေစိမ်ထားတဲ့ကလဘဲကိုအာလူးနဲ့ငရုတ်စီသက်ချက်ပြုတ်ပြီးစမူဇာဘရာကျော်စတာတွေကိုလည်းတနည်းစားတနည်းကြော်ရောင်းတာပါလို့ဆိုင်ရှင်ကိုအောင်တန်းကျော်ကဆိုပါတယ်ဖဲတုံစမူဇာတုတ်ကိုမစလာနဲ့ပူရီနိုင်ရွက်ကလေးတွေပေါင်းစပ်လိုက်တဲ့အခါအိန္ဒိယအစအစာရဲ့အနံ့ရောအရသာပါပြည့်စုံသွားမှာပါ။ပပလီထားတဲ့ခေါ်ပြီးခင်းချင်တိနဲ့ပဲနှစ်ရဆမ်းပြီးတုတ်ထားတဲ့ပဲတုတ်စမူစာတုတ်ကိုမြုပ်တီး6ကြော်တွေနဲ့ပါတွဲစားမယ်ဆိုရင်တော့ရွှွှွှရှဲရှဲနဲ့စားကောင်းအောင်မှလည်းတေချာတော့ပါပဲ။ဟုတ်တယ်။စမူစာတုတ်ပဲတုတ်စားခြင်းနဲ့ဆိုရင်တော့နေ့လယ်7နာရီလောက်ဆိုရင်ဘူချုပ်လမ်းမှာပေါ့34လမ်းထိမှာတပွဲကို500ကျက်နဲ့စားသုံးနိုင်ပါတယ်လို့လက်ညွှန်ပေးလိုက်ပါတယ်